MAS All-in-One Power Station မော်ဒယ်၃မျိုးလုံး design တင်နေပြောင်းလာဖြစ်တယ်ဒီဘက်ကအကြီးဆုံးရတော့ 8168 ဝက်ဟာဝါမော်ဒယ်ဖြစ်တယ်ဒီဘက်ကကြတော့ ကျွန်တော်တို့ 3052ဝက်ဟာဝါမော်ဒယ်ဖြစ်တယ်ဟိုဘက်ကအကြီးဆုံးရတော့ 1280ဝက်ဟာဝါမော်ဒယ်ဖြစ်တယ်အရင် Power Station တွေလိုမျိုးပဲ ဒီမှာမီးပြတ်မီးလာ Auto Change ပြည့်တဲ့စနစ် Fiber စနစ်စတာတွေပါဝင်တယ် အိမ်မီးနဲ့တော့၎င်း Solar နဲ့တော့၎င်း နှစ်ခုလုံးပြန်သွင်းတော့၎င်း ဒီ Power Station ကြီးတွေကိုပြန်သွင်းလို့ရတယ် အသုံးပြုရတာလဲ လွယ်ကူရိုးရှင်းပြီးတော့ Flatter Cloud ဖွင့်ပြီးတော့သုံးလို့ရရသလို အိမ်မီးလိုက်နဲ့လည်းထည့်ပြီးတော့သုံးလို့ရတယ် ဒီမှာသုံးတဲ့ Battery က Live Battery 3000ဖြစ်ရအောင်လို့ ဘာမှထိန်းသိမ်းကြမလို့ SL ဝင်မပြောင်း ဒါကြောင့်မလို့ ကျွန်တော်တို့တော်တော်များလူကြိုက်များတယ် ပြီးတော့နေရာမယူတဲ့အတွက်ကြောင့်မလို့လည်း လူကြိုက်များကြတယ်ပေါ့နော်ဒါကတော့မတ်အော်ရင်1ပါဝါစတေရှင်ဒီဘက်ဖြစ်ပါတယ်မတ်အော်ရင်1ပါဝါစတေရှင်8268ဝက်ဟာဝါမော်လေကျွန်တော်ပစ္စည်းပြန်ရောက်ပါတယ်သူကကိုတုံးကျင်တဲ့ပစ္စည်းတွေကိုပလက်လာတက်ပြီးတော့ဓာတ်ရိုက်သုံးလို့ရတယ်လို့ အဲကိုတကောင်ရိုးရိုးစက်ချောက်ထားပြီးမောင်းမယ်ဆိုရင်6နာရီရလေ6နာရီခွဲလောက်ထိခန့်တယ်တကောင်ခွဲရိုးရိုးဆိုရင်တော့9နာရီဝင်းချင်လောက်ရတယ်အင်ဗာတာတိုက်အဲကွန်းတွေဆိုရင်တော့ကျွန်တော်တို့ပြောထားတဲ့နာရီထက်ပိုခန့်တယ်ပေါ့နော်သူ့မှာတာမန်ပါဝါစတေရှင်နဲ့မတူတာကမီးပြတ်မီးလာအော်တိုချိန်းပြည့်တဲ့စနစ်ဘိုင်ပတ်စနစ်စတာတွေပါဝင်တယ်ပြီးတော့ဆိုလာနဲ့ပြန်သွင်းလဲရတယ်အိမ်မီးနဲ့ပြ
ထိမ့်သိမ်းစရာမလိုဘူး။ဒါတွေကတော့သူ့ရဲ့အားသာချက်တွေဖြစ်တယ်။